ဆက်တော့ရစားတဲ့အမှန်ဒီစိတ်သက်တည်းတွေနည်းနည်းပြီးပျော့သေးတယ်ပေါ့အဲ့တော့မနက်ဖြန်ပြီးတော့ဒကူလာကြီးကျော်တက်ရက်ဆိုလို့ရှိရင်ဒါပုံမှန်ပြန်ပြီးတော့လောက်ကြဆိုပေါ့ဒီပူတဲ့ຢာတွေလေးရောက်စာချက်တဲ့နေရာတွေကိုလည်းပဲတပြေတော့မနက်ခင်းမှာတော့ဒါပုံမှန်အတိုင်းအောက်ထပ်ကိုပဲကြက်ကြက်ပေါ့ဗျာမနက်ခင်းရတော့ပုံမှန်အတိုင်းစာချက်တဲ့နေရာကိုပဲကြက်ပဲကြက်တဲ့ ဒီပါရင်မနက်ခင်းရတော့မလိုအပ်ဘူးပေါ့နေ့လေပိုင်းမှာလည်းပြောသူနေ့ဘယ်ချိန်မှစပြီးတော့ကြက်ကြက်မှလည်းဆိုရင်တနားကြီးပွဲရနေစပြီးတော့လုပ်ဖို့နေရာတော့ပူနေတာပဲအဲ့တော့ပူတော့မလုပ်မယ်ဆိုတော့ကိုယ်နဲ့တင့်တော်တဲ့နေရာတကယ်လုပ်ပါတပီတော့အနေနဲ့စတကယ်မလုပ်တဲ့ပုံကို နည်းနည်းလေးပြန်ပြီးတော့စီစဉ်နေပါလေအဲ့ဒါဒီနှစ်ကစပြီးတော့ဒီလိုတာအာနာဘုံနည်းနည်းလေးတော့ရှော့ရတော့ပါပဲအဲ့တော့ဘယ်နေရာမှာပဲကြက်ကြက်အဓိကတော့စာကြက်ဖို့စိတ်ပဲလိုအပ်တယ်ပေါ့ဒါကြောင့်မို့ဒီလိုစာကြက်တဲ့နေရာမှာဆရာမရှိလို့ဘာမရှိလို့ဆိုတာလေကိုယ်နဲ့တင့်တော်မယ်နေပြီးမှအကြောင်းသိမ့်မပြဘူးအကြောင်းပြတာကြီးကောင်းမှာမကောင်းတော့ ဒီเจ้ามาနေပြီဆိုလို့ရှိရင်ဒီเจ้าရဲ့စီကံတစ်နှစ်ဆိုရင်သိပါပဲဘယ်နှစ်ဆိုရင်သိလောက်ပြီဆိုရင်တရားတို့စာကြတဲ့မှာဆိုတော့ဝီနီသိက္ခာပုဂ္ဂိုလ်မသိလို့ပါလို့ဒါမျိုးမလုပ်နဲ့ပေါ့ဒီသိက္ခာပုဂ္ဂိုလ်မှာသာဓမ္မကဝတ်ဝင်မှာဘယ်လိုရှိတော့ဆိုရင်သိက္ခာမာနေနာ အဲ့တော့တိက္ခာမာနိနာဘိက္ခဝေဘိက္ခုနာအညာတ္တပံနောက်ပြီးတော့ပရိနောက်ပြီးတော့အဲ့တော့မတိတိအောင်လုပ်ရမှာဒါဒီအကြောင်းတိုင်းမှာနေပြီဆိုလို့ရှိရင်တော့ဘာမှဖြစ်လို့ဘာမသိလို့ပါဆိုအကြောင်းကြီးကတော့လုံလောက်တဲ့အကြောင်းမဟုတ်ဘူးမတိတိအောင်လုပ်ရမယ်တည်ပြီးသားဆိုရင်တော့ရှောင်ကျင်မှုရအတွက်ဒါဆင်းရဲလို့မှာတောင်းဆီသွားတယ်ဒါကြောင့်မို့ဒီစာကြက်တန်နဲ့ဆက်ပြီးတော့ဒီညမှာလည်းပဲ
ောတက်တယ်တော့မအေးတက်ပါတယ်ဒါကြောင့်မို့ဒီလိုလိုဒီနေခင်တစ်ခုကိုတော့ချွေရင်းချက်ချွင်းချက်ပေါ့ချွင်းချက်ပေးတယ်ဘုသင်တော်တဲ့နေရာချက်ကိုရေကန်နေဘာရင်နန်းလေးတော့တွားပြီးမချက်ပေါ့အဲ့တော့ကိုနဲ့တင့်တော်မယ်နေရာသူသဖြင့်ဒီပရမညာကြောင်းအောင်လို့ဒါမျိုးလေးတွေပေါ့ကိုဒီဝန်ကျင်တစ်ပင်အောင်လို့ဒါမျိုးလေးတွေလုပ်ပေါ့ဒီစာကြာတဲ့သမားတွေအကြီးတန်းဖြည့်ထားတယ်ဆိုရင်ကိုယ့်ကိုပုံမှန်သမားဆိုလို့ရှိရင်တော့ဒါဒီတပတ်တပတ်အတွင်းနေတရားဘယ်လိုလုပ်လဲစသည်ဖြင့်ဤကဲဆိုရင်လည်းဘယ်လောက်ထိလုပ်တယ်စလုံးမလုပ်ဆိုတာသိပါတယ်အဲ့ဒါတွေနည်းနည်းပါးပါးလေးအချိန်လေးပြန်ပြီးတော့ပြန်ပေးပါအကျန်တဲ့တန်ခါတွေကတော့ထူပြောစရာကိုမလိုတော့ဘူးအဲ့တော့စာကိုဒီကထားပြီးတော့ကြိုးစားပါစာကြိုးစားတဲ့နေရာပါလဲဒီလိုလိုပြောနေချာတိုင်းပဲပေါ့တပည့်တော်မနက်ကလည်းတရားဟောတဲ့အခါထည့်ပြောတယ်ပေါ့ဒီတောင်းတဆရာတော်ကြီးရဲ့စီကံဆယ်ချက်နဲ့ဒီလိုအတန်းကြောင်းနေမှာပါပါနေတယ်စိတ်သက်စီကံပင်ညာဆိုတာနဲ့အတူတူပဲပေါ့အဲ့တော့ဘာတူတာတော့ဆိုတော့တောင်မြေဆရာတော်ကြီးရဲ့စီကံဆဲချက်ကိုကြည့်လိုက်တဲ့အခါမှာလည်းပဲစိတ်ကောင်းရှိဖို့ကပထမပါတယ်ဗျာနောက်ဆုံးအချက်ကစာတက်ဖို့ကတသမကျန်တဲ့ရှစ်ချက်ကိုကြည့်လိုက်တဲ့အခါမှာလည်းပဲဝီနည်းလေးစားဖို့ကဒုတိယကျမ်းမာဖို့ကတတိယတန်ရှင်းဖို့ကစတုဋ္ဌအဝစာတက်ဖို့ကပင်စမအနေတိုင်းတက်ဖို့ကစတ္ထမအပြောဆိုတက်ဖို့ကတတမအသွာစလာတက်ဖို့ကအထမစီကံလိုက်နာဖို့ကလဝမဆိုတဲ့ဒီအချက်တွေအားလုံးရှစ်ချက်ကိုကြည့်လိုက်လို့ရှိရင်လည်းစိတ်တဲ့စီကံပညာဆိုတဲ့အထက်မှာဘယ်ထဲဝင်သွားတော့လဲစီကံနဲ့အားလုံးဝင်သွားတာနောက်ဆုံးစိတ်တဲ့စီကံပညာပညာဟူမှာနောက်ဆုံးထားသလိုပဲဒီမှာစတက်ဖို့ကဘယ်လောက်လဲဆိုရင်ဒီလိုအားလုံးချုပ်ပြီးဝီနီလေးစားဖို့ဆိုလည်းပဲစီကံတိုက်နိုင်ရမှာပါကျမ်းမာရေးအတွက်ဆိုလည်းတတ်တတ်ရှင်းရှင်းဆိုတာဒါစီကံရှိမှဟုတ်ဖြစ်မှာစားတော့လည်းပဲစီကံရှိရတာ
စားကြနိုင်နေကန်စားပြီးတော့ပြီးရမှယောဂတွေကြရတယ်စီကံမရှိလို့ဖြစ်တယ်ဒါကြောင့်မို့ကျမ်းမာရေးအတွက်ကလည်းပဲစီကံနဲ့မှဝင်သွားတာတန်ရှင်းမှုနောက်ဆုံးအပြောဆိုတတ်တိတိယတိတ်ခါဘုရားမှာပြောဖို့ဆိုဖို့နေနောက်ပြီးတော့အသွားလာတဲ့နေထိုင်တဲ့အားလုံးဟာဘယ်ထဲမှာပဲဝင်သွားတော့တယ်အဲ့တော့ဒီအထဲမှာဒီလိုတို့ကြည့်လိုက်တဲ့အခါမှာဒီဆယ်ချက်ကိုအစဉ်တိုင်းတည်ယူဆိုင်ပါလို့တောင်းပန်ဆရာတော်ကြီးရေးထားတယ်။ဒီဆယ်ချက်ကိုပါလို့ဆိုကြည့်ရပါ။အဲ့တော့ဒီဆယ်ချက်ကိုအစဉ်တိုင်းတည်ယူဆိုင်ပါလို့ဒီလိုတို့ပထမဆုံးဘာဝအဓိကယူဆိုင်ရမှာလဲ။အဲ့စိတ်တက်အဓိကယူဆိုင်ရမှာ။ဒါကြောင့်မို့လို့ဒီတန်ကြောင်းထဲမှာကြည့်ပြီးတော့ဒီနှစ်တော့ပို့ပြီးတော့တွေးဖြစ်တယ်ပေါ့။ဒီစိတ်တဲ့စေကံပညာဆိုတဲ့ရေးထားတဲ့ပုဂ္ဂိုလ်တိတ်ပြီးတော့အသိဉာဏ်တကယ်တွေးရထားရင်အသိဉာဏ်တိတ်မြင့်နေပေါ့ဒါမှမဟုတ်ကြောင်းဆရာဆရာမတွေနဲ့အတွေ့တဲ့အခါမှာတပီးတော့မေးကြည့်တဲ့အခါသူတို့လည်းပဲဒီလိုတွေ့နေမှလို့မတွေးမိဘူးဒီလိုပဲဖြစ်တယ်ဒီနေ့ရက်လည်းပဲဒုံတစ်ပါးကျန်တယ်ပွဲရတယ်အင်ဂျင်နီယာပွဲရတယ်လည်းပဲပါတော့မေးကြည့်တော့သူတို့လည်းပဲတိတ်ပြီးတော့တွေးမကြည့်ဘူးလေဆရာဆရာမတွေရဲ့ရှင်းနိုင်လည်းပဲမကြဘူးဆိုတော့တပီးတော့လည်းပဲသိချင်တော့မေးကြည့်တာပေါ့အဲ့တော့ဒီလိုတို့ဘာဖြစ်လို့စိတ်တက်ကိုရှည်ဆုံးအောင်ထားတော့လို့ဒီလိုတို့ပဲခါလို့ဆိုရယ်ပြောပြမယ်ထင်တယ်ပေါ့ပုဂ္ဂိုလ်တယောက်ပညာတက်တယ်ဆိုတာလည်းပဲစိတ်တက်နဲ့ဆက်ဆက်နဲ့ဘာနဲ့ဆက်ဆက်နေတော့ဒီငယ်ငယ်ကလေးကနေပြီးတော့ဆရာသမားကြောက်လို့ကြက်တံပုံဖက်နဲ့တစ်ချိန်မှာဒီဘုန်းကြီးဇာတိရှင်ရှင်ပြားတို့ဆိုပေကီးရတင်နေစသည်ဖြင့်ပိတကတ်တွေတင်ပြီးဆိုရင်ကိုယ်တိုင်ကနားလည်အောင်နားလေတဲ့အချိန်မှာကိုယ်တိုင်လည်းပဲတက်နိုင်နေပြန်ကျင့်မယ်ကျင့်ပြီးတော့တစ်ချိန်မှာတက်သည့်နားလေပြီးတော့အားလုံးကိုယ်ကိုယ်တွက်ထိုက်တဲ့လောက်ပြည့်စုံပြီးဆိုရင်သူတစ်ပါးတွက်လည်းပဲတင်ပြီးတော့သာသနာအတွက်အားလုံးလုံးမယ်ဒီလိုစိတ်သက်ရှိနေတဲ့ပုဂ္ဂိုလ်တယောက်ဒီစိတ်သက်ကောင်းနေတဲ့ပုဂ္ဂိုလ်တယောက်ဒီပညာကြိုးစားမလားမကြိုးစားဘူးလားဆိုရင်ဒါကြောင့်ပညာတက်ဖို့အတွက်ဘာဟာလိုအပ်တော့ဆိုရင်စိတ်တက်တိတ်ပြီးတော့လိုရတယ်ဒီလိုမှမဟုတ်ဘဲနဲ့ဆရာကြောက်နေလို့ရှိရင်ဟာဆရာမရှိဘူးကွာထင်တယ်လို့လုပ်မယ်ဒါမျိုးတွေသာရှိလို့ရှိရင်စိတ်တက်လည်းပဲမကောင်းစိတ်တက်မကောင်းတဲ့ခါမှာပညာရေးပါညံ့သွားတယ်ဒီလိုတို့ရှင်းကြည့်ပေါ့ဗျာဒီလိုစိတ်တက်ကောင်းကောင်းနဲ့ပညာကြိုးစားလာပြီးတော့ပညာတော်လာတဲ့ဒါကျန်တဲ့ဘာလည်းပဲရှိတယ်စိတ်တက်ကိုဗာဒီဘာသာထားပြီးတော့အနီးကဆရာတွေကနေငန်းပြီးတော့ကြက်မက်လို့ပညာတော်လာတဲ့ယဟန်တပါးလည်းပဲရှိနိုင်တယ်ပေါ့ဒီနှစ်ပါးကိုခြုံကြည့်လို့ရှင်ဒီလိုကြည့်လိုက်ရင်ခွာခြားချက်ဘာဖြစ်တတ်တော့ဆိုဒီလိုလေ့လာကြည့်တဲ့အခါမှာဒီစိတ်တက်ရေးရာပိုင်ပိုင်နိုင်နိုင်ကောင်းကောင်းမွန်မွန်နဲ့သာသနာအတွက်အလုပ်လုပ်ဖို့ဒါမှမဟုတ်လည်းပဲကိုယ့်အတွက်လည်းပဲတက်နိုင်နိုင်ကျင့်ပြီးတော့အများကျိုးအတွက်လုပ်ဖို့ဒီလိုစိတ်တက်လေးတွေနဲ့ပါရမီဖြည့်ဖို့ဆိုတဲ့စိတ်တက်နဲ့သင်ပြီးတော့ပညာတက်လာတဲ့ယဟန်တော်တွေကြတော့ဘာဖြစ်တယ်လဲဆိုတော့ကျန်တဲ့ဒီစာတင်တိုက်လုံလို့ကိုတရားဟောဟောလာဘတက္ကာရဟာပရာဏမဟုတ်တော့ပါမဟုတ်တော့တော့ဆိုရင်လာဘတက္ကာရဟောအဓိပတိတက်တဲ့နေရာမှာအာရမဏအဓိပတိမတက်တော့ကိုယ့်အလုပ်ကိုလုံးပြီးတော့ပါရမီဖြည့်ဖို့သာသနာအတွက်ငါတက်နိုင်နေများလုံးတယ်လို့အဓိကကိုယ့်ရဲ့အာရမဏအဓိပတိပစ္စည်းတည်ကိုယ်လုံးနေတဲ့လုပ်ငန်းပါရမီတွေကိုပဲတွေးပြီးတော့လုပ်တော့ဒါမှမဟုတ်သူ့အတူပစ္စည်းလေးပါတော့ဥပနိတ္တိယတတိဖြစ်နေလုပ်ငန်းလုပ်လာလို့ရှိရင်ဖြစ်လာမြတ်စွာဘုရားလည်းပဲသင်တို့ပစ္စည်းလေးပါးနဲ့ပြည့်စုံခြင်းရမလားသီလကိုဖြည့်ဆို့ပြီးတော့တတကနိဗ္ဗာန်မှာအင်္ဂုတ္တမှာလည်းပဲဟောတာဒါမှမဟုတ်ပစ္စည်းလေးပါးလိုခြင်းလို့သီလဖြည့်ခိုင်းတာပေါ့သီလဖြည့်ရင်းနဲ့သီလဖြည့်တာကိုခြင်းတရားကောင်းတာသီလသမာဓိပညာတွေအတွက်နောက်ဆုံးမဂ်ဖို့ပညာတွေအထိရောက်ဖို့အတွက်သူအသိဉာဏ်နဲ့သီလဖြည့်သွားရင်ပစ္စည်းလေးပါးဆိုတာအာရမဏအဓိပတိမတက်လည်းပဲဥပနိတ္တယအနေနဲ့သူ့အလိုလိုဖြစ်လာတာဘာနဲ့ဖြစ်လာလို့ဆိုရင်ဥပနိတ္တယအရာလေးကိုရှင်းကြလို့သဘောပေါက်ပေါက်ဒါကြောင့်မို့ဒီစိတ်သက်ကောင်းကောင်းမွန်မွန်နဲ့ပညာတက်လာတဲ့ပုဂ္ဂိုလ်ဟာကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့ပါရမီကြောင်းတဲ့အတွက်သာသနာအတွက်အမြဲတမ်းတွေးပြီးတော့သူဟာလုပ်ငန်းလုပ်သွားတော့တာလုပ်ငန်းလုပ်ရင်လည်းပစ္စည်းလေးပါရှားပါသလားဆိုပုံမှန်လေးတော့သူ့အတူလည်းပတ်ဖို့လို့ရှိတယ်ဥပနိတ္တယနဲ့သူ့အတူဖြစ်လာပါအဲဆိုဆိုတော့စိတ်သက်မမြင်မဲနဲ့ပညာတွေတအားနှင်းကန်ပြီးတော့ကြိုးစားလာတဲ့သို့မဟုတ်သူတပားနေပြီးတော့အတင်းကြောင်းကြလို့ပြီးတော့ကြီးကျက်ပြီးတော့ပညာတက်လာတယ်ဆိုလို့ရှိရင်တော့တခါတည်းလမ်းလွဲတတ်တယ်ပေါ့ဗျာ။ဘာလွဲတတ်တယ်ဆိုရင်အမြဲတော့မဟုတ်ဘူး။အဲဘလို့လွဲတတ်တယ်ဆိုတော့သူကသူစာဖတ်အားကောင်းလို့ပြင်ရင်လည်းပြင်မှာပေါ့။ဒ
ဒီသင်ယူတဲ့အခါမှာဒီလာဘတ္တကာရဆိုတဲ့နာမည်ကြီးမှုတွေပစ္စည်းလက်လက်ပါတွေသူ့အတွက်အာရမဏဓိပတိပစ္စည်းဖြစ်လာဘာဖြစ်လာတော့ဒါရီဝါရမဏဓိပတိပစ္စည်းတက်လည်းပဲလက်လက်ပါတော့သူကသူပေါ်တာပေါ်တာဒါပေမဲ့လို့ပါရမီစိတ်ဖြစ်မဖြစ်ဆိုရင်ရဲရဲဖြစ်ပါမဖြစ်ဘူးအဲ့ဒါလေးတွေပွားချတယ်အဲ့တော့ဒီလိုလိုပညာတက်ဖို့လည်းပဲစိတ်တက်အတိတ်လေးကြီးဒါကြောင့်တောင်းလို့ဆရာတော်ကြီးဒီလိုကတဘောဘောဖွင့်ဆိုကြည့်တယ်ပေါ့။မာမြန်ဆရာတော်တို့ရေးထားတဲ့စီကံဆရာချက်တွေလည်းပဲရှိတယ်။စာရေးဆရာချက်စံဝင်ရေးထားတဲ့စာရေးဆရာတို့ဒါကြောင့်မို့လို့ပြောလို့အတန်းကြောင်းတွေမှာရေးထားတာလေဒီနေ့တပြို့ထူထွေးကြည့်တယ်ပေါ့အဲ့ဒီလိုက်တဲ့တည်းရဲ့တနေ့ကအဲ့ဒါလေးတွေးတွေးကြည့်။ဒါကြောင့်မို့စိတ်တဲ့စီကံပညာတဲ့ဘယ်ဟာအရေးကြီးဆုံးလို့ဆိုရင်စိတ်တဲ့ကောင်းပေါ်လာပြီဆိုလို့ရှိရင်ပညာတက်ဖို့ခက်တယ်လားလွယ်တယ်လားဆိုရင်တွေ့သွားပါတယ်ဒါကြောင့်မို့ဒီပညာတက်မှဖြစ်မှာအများကျို့လုံးချင်ပညာကိုရှိမှပညာလည်းသင်ယူသင်တတ်တဲ့ဟာသာသနာအတွက်ငါတတတာနေလုံးမယ်ဆိုတဲ့စိတ်တက်တာရှိရှင်များတို့ပညာတက်တပါးဖြစ်သွားပါတော့ခုလိုခိုးကပ်ပြီးတော့မနေဘူးနောက်စီကံစီကံဆိုတဲ့နေရာမှာချဲ့လိုက်လိုက်စောစောကရှစ်ချက်ပြန်ထွက်လာဝီနီစီကံကြောင်းတိုက်စီကံစီလိုက်လိုက်လည်းဘုကနဝမဆိုတာကြောင်းတိုက်စီကံနေပေါ့အသွာလာနေထိုင်ပြောဆိုဆိုတာတွေဒါရီယာစီကံနေစိတ်တက်ဟာစီကံရှိမှတောင်းဆိုလို့ရှိရင်လည်းပဲအကုတ်ရှိမှဖြာဆိုလို့ရှိရင်လည်းပဲပြောလို့အကုတ်တွေဘာတွေဘေးကလောက်ထားမှကြာရှည်ခံတယ်လို့လူမျိုးတစ်မျိုးနိုင်ငံတစ်ခုကလည်းပဲစီကံရှိမှပြောလို့စီကံဆိုတဲ့နေရာမှာသာသနာတော်မှာဝီနီတရားတဲ့သာသနာတော်ရဲ့အသက်ဝီနီယောနာမှာသာသနတ္တအာယုတဲ့အာလုံးသုံးပေါက်ဆိုကြည့်အဲ့တော့ဝီနီတရားကိုဆိုတော့စိတ်တဲ့စီကံပညာတဲ့မှာထည့်ဘယ်ထဲထည့်မလဲဒါကြောင့်သာသနာရှိကြောင်းအဲ့တော့ဒီစီကံနဲ့ပတ်သက်လာပြီဆိုလို့ရှိရင်စီကံနဲ့ဆက်လာပြီဆိုလို့ရှိရင်သာသနာရှိကြောင်းတရားအဲ့တော့ကြောင်းတိုက်စီကံရောဝီနီစီကံရောအားလုံးကစွမ်းအားရှိတဲ့မြတ်လိုက်နာလိုက်နာလို့ရှိရင်ကိုယ်မှာသူတော်ကောင်းစိတ်တဲ့တွေဖြစ်ပြီးတော့နောက်ဆုံးမှာသူတော်ကောင်းတွေပါရမီပြည့်တယ်လို့ကိုယ်လည်းပဲစီကံလိုက်နာရင်းနဲ့စွမ်းအားရှိတဲ့မြတ်ပြည့်ပြီအဲ့တော့စီကံမရှိလို့ကတော့မဖြစ်ဘူးလူမျိုးလည်းမတုတ်တက်ဘူးကြောင်းတိုက်လည်းမတုတ်တက်ဘူးစီကံရှိမှဖို့ဖြစ်မယ်ဆိုပြီးတော့စိတ်ထဲမှာလောက်လာတဲ့ထက်တန်လာတဲ့ဒီပတိတက်လာတဲ့ယဟန်တာမလေးဆိုလို့ရှိရင်ဒီစိတ်တဲ့ကြီးပါလာပြီဆိုရင်စီကံလိုက်နာတာဝန်တော့ဘူးဖြစ်မလားမဖြစ်ဘူးလားဆိုရင်မဖြစ်တော့အလိုလိုအရာရာမှာတွေ့လိုက်ရောဒါတော့မလုပ်တဲ့ဒါတော့မပြောတဲ့ဥစ္စာတည်းအလိုလိုထိမိတာဖြစ်သွားပါဘူးဒါကြောင့်မို့စီကံနဲ့စိတ်တဲ့ရှင်လာလို့ရှိရင်လည်းပဲပထမဦးစားပေးပြီးဘာကိုပြုပြင်ပေးရမလဲဆိုရင်စိတ်တဲ့ကိုပြုပြင်ပေးတာနဲ့ဘာတည်ထိမိတာဖြစ်သွားမလဲစီကံထိမိတာဒါကြောင့်မို့စီကံလိုက်နာခြင်းနဲ့စိတ်ဆိုတာဒါကိုပြောတာဒါကြောင့်မို့ဒီမှာဆိုလို့ရှိရင်ဒီလိုစွမ်းအားရှိတဲ့မြတ်ဒါပြောပေးတယ်ဒီစာပြေရည်နဲ့ဆက်လို့လည်းပဲဒီလိုလိုကြောင်းမှာပြဿနာဆုံးဖို့မဆုံးနေဘူးဟိုတော့ကြီးရဲ့စသည်ကိစ္စအဲ့ဟိုတော့ကလွန်ခဲ့တော့ကများတော်တော်သွားပြီးတော့ဖြီးတဲ့ကိုရင်တွေတော့ကလည်းပဲပြင်ထွက်ပြီးတော့ကွန်ရာဝါတယ်ဘာလို့လဲဒါတွေကြောင့်မို့များတော်တော်ပြီးတော့ဒီနေ့ရှောက်ပြီးမလို့ဟိုလိုပေါ့ကိုလူတွေကိုကိုတန်တာတွေကိုစိတ်မချဘူးဒါကြောင့်မို့ဒီလိုဒီနဝကမှာကုန်ခန်းပြီးဒီကပဲပို့တယ်ဟိုမှာသွားဖြစ်ကိုရှောက်တယ်စိတ်သက်တည်းအားလုံးစိတ်ချရတယ်ဆိုလို့ရှိရင်တော့ဒီလိုတို့ဘာမှပြောစရာမလိုရှောက်တိုင်းဒီလိုတို့ဖွင့်ပြနိုင်တယ်ပေါ့ဗျာအဲ့တော့ဒီလိုတို့ဖြစ်စေချင်တာကဒီလိုတို့ဒီစာဖြေလို့ရှိရင်ပြဿနာတွေတက်ခဲ့တယ်သင်ခန်းစာတွေလည်းပဲပြီးခဲ့တယ်ဒါကြောင့်မို့ဘလို့ဘလို့သွားပါဘလို့ဘလို့လာပါဒါနည်းနည်းလေးလုပ်ပြီးလို့ပေါ့အမှန်တကယ်ကောင်းတာကတော့ဘလို့ကောင်းတော့ဆိုရင်စာဖြေသွားတယ်လိုက်ပို့လိုက်ဒါစာဖြေခြင်းမမီမှာစိုးလို့လိုက်ပို့လိုက်တဲ့အခါမှာအပြန်ကြလို့ရှိရင်ကိုပြီးတဲ့ချိန်ကိုပြန်လာပြီးဘုရားကိုသင်္ကန်းလေးယူပြီးတော့ကြောင်းပုံမှန်ပြန်လာတဲ့တန်ဃာတော်တွေပဲဆိုရင်ဒီလိုတို့ကြောင်းတဲ့အသိအစင်းမြင့်တဲ့ကြောင်းဖြစ်သွားတယ်တပြီးတော့တွေးကြည့်အဲ့တော့ကိုကကိုတပါးတဲ့စာဖြေစာဖြေပြီးရင်ကြောင်းတန်ပြန်လာဘာပြဿနာမှမလုပ်ဘူးဆိုရင်ကြောင်းကအစင်းမြင့်တဲ့ကြောင်းလားအစင်းမြင့်တဲ့ကြောင်းလားဆိုရင်အစင်းမြင့်တဲ့ကြောင်းအဲ့ဒါပို့ပြီးတော့ဖြစ်တယ်ဒါပေမဲ့လို့ပြဿနာတွေဖြစ်လာတဲ့အခါမှာစိတ်တက်တယ်ကိုမယုံကြည်ရတဲ့အခါဘာလုပ်ရလဲဆိုတော့အကြည်တန်းဆိုလို့ရှိရင်လည်းပဲနဲလို့ရှိရင်တဖွဲ့တည်းပြန်မှာအလက်တက်များတယ်များလို့ရှိရင်လည်းပဲဒါခေါင်းဆောင်မတင်တော့ဘဲနဲ့ကိုယ့်အကူခွဲပြီးတော့ပြန်မှာငယ်တန်းလည်းပဲဒီလိုပြန်မှာလို့တပြီးတော့မှာဒီလိုပြန်တဲ့အခါမှာဘာသွားတွေ့ရလဲဆိုတော့အကြည်တန်းတွေသွားပြီးတော့စစ်ကြည့်တဲ့အခါမှာ
အဲသူတို့ကသူတို့ဒါအပြန်ဆိုလို့ရှိရင်တဘာတလက်မြင်းလဲစီးပြီးတော့မြင်းလဲကခံတယ်ပေါ့ပိုးတဲ့ရက်မှာမလုပ်လဲဆိုတော့နောက်ဆုံးဒီအလုံး၈ပါးရှိတယ်ဆိုတရက်ပိုးတယ်ထားပါတော့ဒီဟာကိုသူတို့ပြောရင်တဘာကိုဒီမြင်းကြောင်ကတဘာကိုကပ်ပြီးခိုင်းပြီးတော့ကြောင်ကြောင်ဖုံးပေးတယ်သူကသူပြန်လာတယ်လို့ဒီလိုသိရတယ်ပေါ့ဒါတပြီးတော့ထပ်ပြီးတော့စုံစမ်းလဲစုံစမ်းအောင်ဒါမျိုးလည်းပဲသိရတယ်အဲ့တော့ဒီအဖွဲ့အနေနဲ့ကတော့ဒါအလုံးတက်နိုင်တယ်ထိမ့်သိမ့်သွားတယ်ဆိုတော့ထင်ရှားသွားတယ်ပေါ့အငယ်တဲ့သမားတွေကြတော့ခုနှစ်ပါးစီပြန်ဆိုတော့ခုနှစ်ပါးစီတော့ပြန်တယ်ပေါ့ဒါပေမဲ့လို့သူကဒီဈေးဆိုင်ရှိမှသွားပြီးတော့စုရက်လို့သူလှုပ်ချင်တာလေးတွေလှုပ်မိတူဆိုင်လေးတွေဝင်တယ် we need the boy ကြတော့လွတ်တော့လွတ်တယ်လို့ဖြစ်ဒါပေမဲ့လို့ဒါဒီတိတ်ပြီးတော့စိတ်တက်မြင်မာတဲ့အုပ်စုမဟုတ်ဘူးလို့ဒါကောက်ချက်ချလို့ရပြီအလက်တန်းသမားတွေကြတော့ပုံပြီးတော့ဆိုးသွားတယ်။ဘာဆိုးသွားလဲဆိုတော့စာကြည့်တယ်ပြန်ခဲ့ပါသွားတာ။တူမပြန်ဘူး။ခွဲပြီးတော့နောက်ဆုံးတချို့ကချင်းချင်းတချို့ကမြင်းလင်းနဲ့ဒါမျိုးတွေဖြစ်လာတာပေါ့။မေးလိုက်တဲ့အခါမှာလည်းပဲတန်းပြီးတော့ဖြောင်းဖြောင်းချူချူဖြေတဲ့ပုံကတော်တော်လေးရှားတယ်ပေါ့။ဒီမူသားစကားပြောတဲ့ပုံကဘာမှမယုံကြဘူးပေါ့။အဲ့တော့ဒီလိုလိုဒီပုံကိုတရားယုံကြည်မှုတိဆောက်ခြင်းဆိုဘယ်တော့မှမလိမ်နဲ့လိမ်ရတဲ့အလုပ်ကိုလည်းပဲစွမ်းအားရှိတယ်များရှောင်ခြင်းပေါ့လိမ်ရမဲ့အလုပ်ကိုလည်းပဲမလုပ်ရပါဘူးဆိုရင်ရှောင်ခြင်းဖြစ်ရတယ်ဖြစ်လာလို့ရှိရင်လည်းပုံမှန်ကိုယ့်ကိုဖြေနိုင်အောင်ကြိုးစားပါခုအကြည်တန်းနေနဲ့ဒါထိုက်တော့တန်ရှင်းသွားတယ်အငယ်တန်းကြီးကနည်းနည်းလေးနှစ်လက်နှလုံးချားလေးကပ်ကပ်ပြီးတော့ဒီအလွဲသုံးစားလှုပ်တဲ့စိတ်သက်တွေသွားပြီးတော့တွေ့ရတယ်အချို့ပေါ့နော်အကုန်လုံးမဟုတ်ဘူးအလက်တန်းကြတော့အဲ့ဒါတွေမကားပဲနောက်ဆုံးဒီပြောတဲ့စကားကိုပဲနားမထောင်ခွဲပြီးတော့ပြန်နေဆင့်ချင်ရောက်သွားဒါတွေအရှင်ပြားတို့ဒီစီကံဖောက်ဖြတ်တာလားစီကံလိုက်နာတာလားဆိုရင်ဒီလိုပဲတွက်လို့ရတယ်ပေါ့အဲ့တော့စီကံဖောက်ဖြတ်ပါတယ်ဆိုရင်ဘာအားနည်းတယ်လဲဆိုတော့စိတ်တက်ရည်ရအားနည်းဘာအားနည်းတော့ဒါတွေအရှင်ပြားတို့သဘောပေါက်ပါတော့ဒါကြောင့်မို့တပြီတော့ဒါအခြေချက်ပြီးတော့မနက်ဖန်လည်းပဲစာစပြီးတော့ကြက်တဲ့အခါမှာကိုယ်စိတ်တဲ့ကိုလုံဒီတချို့ကလက်နှလုံးချတိတ်ပြီးတော့လုံတဲ့ဝါဒနာရှိတယ်ဒါဥစဉ်တစ်ပတ်မနေ့ကဥစဉ်လည်းပဲဒီမှာပြန်လာတယ်တနေ့ကလည်းပဲတစ်ခါပြောတယ်မနေ့ညလည်းပဲ9နာရီထိုးပြီးမှရောက်အကြောင်းကြားတော့စကားပြောနေတယ်ဆိုဒါတွေကဒီချိန်ကြီးမှာဒီကြောင်းမှာဝင်လာတယ်ဆိုတော့အိဗေကိုမရှိမနေ့ကပြန်လာမဲ့ရက်ပြန်လာမဲ့ရက်တော့ဝီနီးတော့လွတ်သွားဒါပေမဲ့အချိန်ကြီးက9နာရီယထာတိကားတွေစောစောစီစီမရောက်တော့ပြဿနာဖြစ်လို့ဒီပြီးတော့မပြောလို့ပေါ့ခုကစောစောစီစီရောက်ပြီးတော့လုံးတင်လုံးထိုက်တာလေးခဏလုံးလာရမယ့်ကိစ္စဒါတွေကိုတပြီးတော့ကဘလို့ပေါ့ဒီမြေဖုံကြီးတွေကတော့အပြစ်မြင်မြင်မှတပြီးတော့ကတော့ဒါလက်နှလုံးချလှုပ်တယ်လို့ပဲဒါကောက်ချက်ချတယ်ဒါအားလုံးပြင်နိုင်ရင်ကောင်းတော့မပြင်နိုင်ဘူးဆိုလည်းသဘောပဲစိတ်တည့်ရမတူဘူးဆိုရင်ကြာတော့သူကသူကွာသွားပါဗျာအဲ့ဒါလေးတွေမလှုပ်ပါဂျိုးဂျိုးသားသားကိုယ့်အကူလှုပ်ဒီနေ့ဒီရက်ပြန်မယ်ဆိုလို့ဒီနေ့ဒီရက်ပြန်ရောက်ဒီနေ့ဒီရက်ပြန်ရောက်တယ်ဆိုရင် तू तू ချိန်နဲ့ तू ရောက်တာအကောင်းဆုံးဒါကြီးဒီဒီလိုက်ပြီးတော့စီကံအပေါ်မှာဤဒီဘယ်ချိန်အတွင်းပြန်ရောက်ရမလဲဘယ်နှစ်နာရီအတွင်းပြန်ရောက်ရမလဲဆိုတာရှိကိုမရှိသင့်ဒီည9နာရီဆိုတော့သွားလာတဲ့အချိန်လေးပဲမဟုတ်ပါဘူးဒီချိန်ကြီးတွေပြန်လာတယ်ဆိုတာရှင်ပြတို့ကသဘောပေါက်ညလည်းပဲသူ့ကိုတပြီးတော့တေချာပြောလိုက်ဒါတစ်ခါလဲမဟုတ်တော့တစ်ခါလဲပဲဖြစ်သွားဒါမျိုးလေးတွေဆိုလို့ရှိရင်ဒါယုံကြည်ရဖို့တိတ်ပြီးတော့ခတ်သွားတယ်အားလုံးကြောင်းထဲမှာနေတဲ့ကကုတ်နေရတဲ့ငါထွက်တဲ့ခါမှာထင်းသလိုနေမယ်ဆိုရင်စိတ်သက်တွေတိတ်ပြီးတော့ပြက်ပြားသွားတယ်ပေါ့။ဒါကြောင့်မနေ့ကစပြီးတော့ခက်ခဲရှိရင်ပြောပါ။စာမလုပ်ဘူးဆိုရင်လည်းဒီမှာမနေပါနဲ့စိတ်သက်ရည်ရမတိုက်ဆိုင်ရင်လည်းကိုယ့်ဟာကိုယ်လွတ်လွတ်လပ်လပ်ပြောင်းပါ။အဲခုနဒန်းနေပါလေတပီတော့ကြည့်ပြီးတော့သုံးသက်ပြီးတော့ပေးကိုပေးရပါ။ဒီနှစ်ကစပြီးတော့တပီတော့ဒါတွေဟာဟိုတင်းတင်းကြပ်ကြပ်ကိုင်ဘုန်းကြီးတွေထဲမှာတပီတော်ကအာနာဆုံးဘုန်းကြီးဖြစ်နေတယ်လို့ထင်တယ်။အာလုံးလိုက်ပြီးတော့စုံစမ်းတဲ့အခါမှာပြောလို့ခန္ဓာအောင်တိုက်ခွဲတွေမှာလိုက်စုံစမ်းရင်တပီတော်ကအာနာဆုံးဖြစ်တယ်။တို့ကြဘယ်နည်းထွက်ပါမလဲ။တပီတော်မထွက်ချင်တော့ဘူး။နှစ်ကြိမ်သုံးကြိမ်ဒါမျိုးတွေလည်းလည်းကြောင်းမှာရှိတယ်။ကိုယ့်အကူစာပြန်ခေါ်ပြီးတော့ဒီစာရအောင်ပြန်ဆိုတဲ့ချိန်ကျတော့ထွက်ပါပါဆိုပြီးတော့အဲ့တော့တပီတော်ကမလုပ်ရတော့စာမပြန်ခိုင်းရတော့စံဝဲလေးဖြေပြီးတော့မထွက်ချင်တော့ပါဘူးသူ။ဒါတပီတော့ခွန်လို့လို့ရှိရင်လည်းတော်တော်ကိုဝါဖြစ်သွားတယ်နော်အရှင်ပြားလို့စဉ်းစားကြည့်ဒါမျိုးတွေလှုပ်တဲ့မလှုပ်တဲ့တပီတော့တော်တော်ကိုပေါ့တိရတာနဲ့တီးခန္ဓာပါမတိလို့မဟုတ်ဒ
တက်နိုင်တဲ့ကငါတီးခန့်ကြည့်မယ်ဆိုတဲ့စိတ်တည်းနဲ့လှုပ်လှုပ်ဒါကြီးတွေကိုတို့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 လာတဲ့ခါကျရင်ဘသူပဲနဲ့နာမယ်ဆိုရင်အရှင်ဘုရားတို့ပဲနဲ့နာမှာအဲ့ဒါတွေအားလုံးသဘောပေါက်တာတပည့်တော်စေတနာနဲ့ပြောဒါကြောင့်မို့တို့တို့စိတ်တည်းစီကံပညာစိတ်ကောင်းရှိဖို့ကပထမနေပြီးတော့နောက်ဆုံးစတဲ့ဖို့ကတတမတီတီဘာတီဥဆောင်နေတာတော့ဆိုရင်စိတ်တဲ့ဥဆောင်တဲ့စိတ်တက်ကစီကံလိုက်နာမယ်ဘလို့မလို့အောင်လည်းနှလုံးချမလို့အောင်ဝိနည်းဥပရိယသူတို့လွတ်သွားပြီဘလို့စိတ်တက်ရည်ရမှာတိတ်ပြီးတော့ညံ့ကြံနေခဲ့တယ်တပည့်တော်ပြောပြီးဒီကားတွေဘာတွေကိစ္စတွေဝိနည်းမရှိပါဘူးမရှိပြီမလို့ကိုယ့်အကူမစည်းချင်လို့မစည်းတာပဲဝိနည်းနဲ့ဘာမှမဆိုင်ဒါမျိုးပေါ့ဒီဝိနည်းဥပရိယကြတော့ကြောင်းတက်ဥပရိယကြတော့ဘယ်နေဘယ်ရဲ့လာမယ်လာတယ်လာတဲ့အခါမှာည9:00နာရီဒါကောင်းမကောင်းဒါမျိုးဥပမာပြောပြတာရှင်ဘုရားတို့အဲ့ဒီလိုစိတ်တဲ့မျိုးထိုင်နေရှင်ဘုရားတို့လူကြီးလူကောင်းစိတ်နေသွားတော့ဘယ်စိတ်တွေနေသွားမလို့လူကြီးလူကောင်းစိတ်နေတယ်ဆိုရင်ကြောင်းကြောင်းပြန်ကြည့်ကိုယ့်ကိုယ်ဘာစိတ်တွေဖြစ်မလဲဆိုတာရှင်ဘုရားတို့တိုးတက်ဖို့ဒါတပည့်တို့ပြောတယ်ဘယ်နှဖန်မှာလည်းပဲစာစပြီးတော့ကြချတဲ့အတိုင်းလုပ်မယ်အဲ့တော့စာဝါရီလည်းပဲထိုက်တယ်ဘယ်နှဖန်မချနိုင်တော့မှတပည့်တို့ဒီနေ့နောက်ရက်ကျရင်ပြန်ပြီးတော့စီစဉ်ပေးမယ်ချနိုင်တဲ့အတိုင်းပြန်တော့ချဖို့ပြန်နောက်တစ်ချက်ပြောချင်တာဟိုတိမ်ပေါ်မှာတစ်ချက်တည်းရလုံမဲ့ဥစဉ်ကြီးလုံနေတဲ့အခါမှာကျန်တဲ့ရဟန်းတန်ကတွေလုံးဝမသွားပါဘူးမနဲ့ကတော့ဒီတလာခွဲအတွင်းရတော့ကိုယ့်အကူနေတလာခွဲပြီးတဲ့အခါမှာတော့ဟိုသွားနေကြက်နေကြယုံကြည်ရတဲ့ရဟန်းတွေကတော့သွားပြီးတော့ကြက်ပေါ့ကျန်တဲ့ဟာတွေလည်းပဲစိတ်ပိုင်းမှာလည်းပဲဒီเจ้าမှာကိုအကြီးဆုံးဒီเจ้าမှာအကြီးဆုံးဖြစ်နေတယ်ဟိုဓာကြီးတွေမပြောဘူးမပြောဘူးဗရမယအောင်ဆိုလို့ချင်းလည်းဒါဥဩဒတာတို့ဥစံတော်သားတို့ရှိတယ်ခုမျိုးတော်ကြောင့်အောင်ဆိုလို့ချင်းလည်းပဲဒါ၃ပါးလုံးဦးဇင်း၂ပါးနဲ့ရှင်သူရိယအရှင်သူရိယတောင်းဝန်ယူပြီးတော့တနေ့ညသူကိုယ်တိုင်ကဝင်ပြီးတော့ဆော့တယ်အဲ့တော့ဒါမျိုးတွေကမကောင်းဘူးပေါ့ဗျတောင်းဝန်လည်းပဲယူသေးတယ်မဟုတ်တာလည်းပဲလုပ်သေးတယ်ဆိုတော့ကောင်းမှာမကောင်းဘူးနော်အဲ့ဒါလေးကြီးကိုယ်စိတ်ကိုပြန်ပြီးတော့ဟိုအငဲတွေကိုဥဆောင်တဲ့စိတ်ထားနဲ့အငဲဆိုတဲ့နေရာမှာကိုယ်နဲ့ဆက်နေတာလေးမဟုတ်ဘဲနဲ့အားလုံးပုံမှာမေတ္တာဖြန့်မေတ္တာဖြန့်နိုင်လို့ရှိရင်လူကြီးလူကောင်းဖြစ်ဖို့နှီးဆက်ဖြစ်ဖို့ဒီလိုဒါကြောင့်မို့ဒီမှာစားစရာတောက်စရာတန်ခါထွက်လို့မညွတ်နိုင်လို့ရှိရင်မယူခဲ့ပါဘူး။ဒါတပည့်တော်ဒါအရင်ကလည်းပဲပြောပြီးကိုယ့်အကူအိမ်မှာပဲကိုယ့်အကူဖုံးပေးခဲ့။အဲစိတ်တက်လေးမြင့်လာလို့တန်ခါထွက်ပါလူလို့ယူတန်ခါထွက်ပါလူနိုင်တယ်။စာချဝိုင်းတွေအတွက်လူနိုင်တယ်ရဟန်းဝိုင်းအတွက်တော့လောက်တော့ဒါမျိုးလေးတွေစိတ်တက်မြင့်လာပြီဆိုရင်ဒါတပည့်တော်လည်းဝမ်းသာတယ်။အဲ့ကြတော့ကိုယ့်အကူသဘောပဲ။ဒီလိုမှမဟုတ်ဆိုရင်တပည့်တော်ရှိတာလည်းတက်နေတယ်ဗျာ။လှုပ်ပေးပြီးသူ့အနေနဲ့သူတို့ဖြစ်သွားမှာပါ။အဲ့ဒီလိုဘောပဲနဲ့ကိုယ်ပေါင်းသင်းလေးနဲ့ဘာနဲ့တည့်ရသားနဲ့ဆက်ပြီးတော့မလုပ်ပါနဲ့ဒါအကြီးဦးစင်းတွေရောဒါတပည့်တို့ပြောနေတာစာချတယ်ဒီကိစ္စပြည့်ကျမ်းမှာဘာဖြစ်လို့ပါဆိုတာအကြောင်းမပြပါနဲ့တည့်ရသားနဲ့ဒါအရင်လည်းပဲခေါ်ခေါ်ပြီးတော့ဒါသတိပေးခဲ့တဲ့စာချတွေလည်းပဲရှိခဲ့တယ်ငယ်တွေလည်းပဲရှိခဲ့တယ်ပေါ့အဲ့တော့စိတ်သက်ကိုတပည့်တို့ကမြင်မားစေခြင်းပေါ့ဘာဖြစ်စေခြင်းလို့စိတ်တက်မြန်မာမှာစီကံလည်းပဲလိုက်လာပြီးတော့ပညာလည်းပဲတိုးတက်ပရဟိတတွေလည်းပဲဆောင်ရွက်စဉ်စိတ်ရှိတယ်ပေါ့ဒါကြောင့်မို့စိတ်တက်မြန်မာမှာတည်ဆောက်နိုင်ကြပါစေကုန်သတည်း